ပါပြီးတော့ဒီ air fryer မှာပါတယ်ပေါ့နော်အိုးလေးကိုထုတ်မယ်ဆိုလို့ရှင်လဲအလွယ်တကူပဲလက်ကင်ကိုင်းလို့ဖြီးပြီးတော့တွန်းလိုက်မယ်တွန်းလိုက်ပြီဆိုလို့ရှင်လာပြီးအထက်ကအိုးလေးကိုအလွယ်တကူထုတ်လို့ရပြီပေါ့နော်အဲသူ့မှာဆိုလို့ရှင်လဲ nestick ကိုဒီနေ့လောက်ထားရတဲ့အတွက်ကြောင့်မလို့လာပြီးတော့ဒီအိုးလေးပါအကမှာစိတ်ပူပြမလို့ပေါ့နော်နောက်ထပ်အထက်ကစကားလေးကိုထပ်ထုတ်မယ်ဆိုရင်အပေါ်မှာပါတဲ့ခလုတ်ကလေးကိုဖြီးလိုက်မယ်ဖြီးလိုက်ပြီဆိုလို့ရှင်ဒါလက်အပူမလောင်မနဲ့ပေါ့နော်အလွယ်တကူခင်းရလေးကိုဒါလောင်းထည့်လို့ရမှာဖြစ်ပါတယ်ရှင်အဲ့တော့အလွယ်တကူပဲပြန်မြုပ်တက်ပြလိုက်မယ်ဆိုရင်ရပါပြီ။ဒီမှာဆိုလို့ရှင်လာပြီးတော့အသုံးပြုလို့ရတဲ့ function clock ကနှစ်ခုပါတယ်ပေါ့နော်။ဒါကတော့လာပြီးတော့ temperature ကိုပြတဲ့လှည့်လို့ရတဲ့ clock ကလေးရဲ့ဒီဘက်ကတော့အချိန်ပေါ့နော် timer clock ကလေးပဲဖြစ်ပါတယ်။အပေါ်မှာဆိုလို့ရှင်လည်းအလွယ်တကူချက်ပြုတ်လို့ရအောင်လို့ပေါ့နော်။အဲလာပြီးတော့ function လေးရှင်မျိုးပါတယ်။ဒီမှာဆိုရင်ဘဇွန်ကင်မလာနောက်ဒီ cupcake လေးပဲလှုပ်ရှားမလားပေါ့နော်စသဖြင့်menu လေး၈မျိုးပါတဲ့အပြင်ဟိုမှာ तू ကဒီ banana minute ကနေ banana minute တိထားရမယ်အပူချိန်ဘယ်လောက်ထားရမယ်ဆိုပြီးတော့တခါရဲပြထားတဲ့အတွက်ကြောင့်မလို့ပေါ့နော်တော်တော်မချက်ပြုတ်တဲ့သူတွေအဒီအတွက်လည်းအရန်အဆင်ပြေပါတယ်ဒါပြီးတော့ဒီ air fryer ဝယ်မယ်ဆိုလို့ရှင်ပေါ့နော် air fryer အသုံးပြုရချက်ပြုတ်လို့ရတဲ့ခင်းနေရာတွေအများကြီးရှိပါတယ်အဲ့အတွက်လည်းဒီမှာ menu ဆောင်လေးပါတယ်ဒီထဲမှာဆိုလို့ရှင်လာပြီးတော့အာလူးတို့ပါတို့အသုံးပြုပြီးတော့ဆက်မျိုးစုံချက်လို့ရတယ်ပေါ့နော်အာလူးနောက်ဒီဘက်မှာဆင်တဲ့ဒီအကြော်စားမလားအကျော်ရီဆမ်းနောက်ပဇွန်နေပါရီချက်မလားနောက်ဒီထဲမှာလာတို့ဒီအသားတွေငါးတွေပေါ့နော်ကင်စားလို့ရအောင်လို့ပေါ့နော်ဘယ်လိုလုပ်မလဲဆိုတာလေးကိုဒီပါဝင်ပစ္စည်းတွေရဲ့နောက်ဘယ်လိုအသုံးပြုလို့ရလဲဆိုတာလေးပါအသေးစိတ်ပြီးသားမှာပေါ့နော်ဒေချာလေးရှင်းပြထားပါတယ်အဲ့တော့ fryer နဲ့လာပြီးစမူလာကြောပြပေးပါမယ်နောက်စီလုံးကမတုံးလဲရရပေါ့နော်လာပြီးစီအနေငယ်တုံးချင်တယ်ဆိုလို့ရှင်လဲပွားစီလေးဖြန်းပေးလို့ရပါတယ်ဒါရင်အထည်ကိုထည့်လိုက်ပါမယ်။အဲ့တော့ဒါပြီးတော့ temperature ကိုအရင်ဆုံးချိန်ပါမယ်။200 degree celsius လောက်ကိုထားလိုက်မယ်။ပြီးတော့ရင်15မိနစ်ကနေမိနစ်20လောက်ထားပေးလို့ရပါတယ်။ဒါပြီးတော့ဒီအိုးမဖွင့်ရသေးဘူးပေါ့နော်။ကျက်သွားပြီဆိုလို့ရှင်ဘဲတန်လို့ကြားမှာပေါ့နော်။အခုအိုးတော့မဖွင့်ရသေးဘူး။ဒါပြီးတော့ဒီအထည်မှာထည့်ထားတဲ့ဆမူစာနံလေးကမှုန်းနေတယ်ပေါ့နော်။အနက်မှုန်းမှုန်းလို့ရနေ။အဲ့တော့ဒီအစီရှောင်းနေတဲ့သူတွေအနေနဲ့ပေါ့နော်နနက်စာကိုအစီအများကြီးမပါဘဲနဲ့အဲကိုယ့်ဘက်ကိုအိမ်ပါပဲပေါ့နော် homemade လေးကြော်ပြီးတော့စားလို့လည်းရတယ်ဒါမှမဟုတ်ဆမူစာတွေပါလို့ဆို ready made ထုတ်တွေဝယ်ပြီးတော့ live ကြော်စားမယ်ဆိုလို့ရှင်လည်းအချိန်အများကြီးပေးစရာမလိုဘဲနဲ့ပေါ့နော်အစီလည်း short ချပြီးသားဖြစ်တဲ့ဆမူစာလေးတွေရရှိမှာဖြစ်ပါရဲ့ရှင်အဲ့တော့အိမ်ပါပေါ့နော်ကိုယ့်ဘက်ကိုအလွယ်တကူလေးလှုပ်စားလို့ရတယ် air fryer ကိုအသုံးပြုပြီးတော့အလူးကြော်လေးကိုကြော်ဖို့အတွက်ပိုရထည့်လိုက်ပါမယ်ထည့်ပြီးသွားရင်တော့လာပြီးတော့ထုံးစံအတိုင်းပဲအခြေ200 degree temperature 200 degree celsius ထားလိုက်မယ်အချိန်လေးကို minute 20လောက်ထိထားကြည့်မယ်ပေါ့နော်ကြယ်လို့ကိုကအခုလုံးနေနေမှာပေါ့နော်တခုထည့်ဖို့လိုအပ်တာတော့ဒီစေပိုင်းထပ်ပြီးတော့ဖြန်းချင်တယ်ဆိုလို့ရှင်ချက်ချင်ထောက်လိုက်တာနဲ့သူ့ရဲ့ဆက်ရဲ့ function တွေအားလုံးဒီတက်ရဲ့ဒီ process တွေအားလုံးရက်သွားရဲပေါ့နော်အဲ့တော့လိုရိုက်ထပ်ထည့်မယ်။လည်းမျိုးတက်လိုက်တာနဲ့သူဖြတ်သွားရနေရနေပြီးပြန်မရမ်းလဲ။အဲ့လာပြီးအထက်ကအာလူကျော်လေးကဘယ်လိုရှိလဲဆိုတော့ဖွင့်ကြည့်လိုက်ပါမယ်။ဇာတော့လာပြီးအချိန်မိနစ်20လောက်ပေးပြီးတော့ကြော်ထားတဲ့အာလူကျော်ပေါ့နော်။အဲ့တော့စားပြီးတော့ပုံစံကင်မာတော့မယ်။ပုံမှန်အိမ်မှာပေါ့နော်ကြော်တော့ချက်ပြုတ်မယ်ဆိုလို့ရှင်လာပြီးတွေစီအများကြီးသုံးရတယ်ပေါ့နော်။ဒီမှာတော့ဆီအများကြီးသုံးပြရတော့မလိုဘူးဒါပေမဲ့တင့်တင့်အောင်တော့ပေါ့နော်ဆီကိုထည့်ပြီးတော့ကြော်မယ်กินမယ်ဆိုရင်တော့ပို့ပြီးတော့အရသာရှိမှာပါဘရုပဇွန်နေနော်လူတွေစသဖြင့်ပေါ့နော်ကိုအသုံးပြုမဲ့ဟင်းရရောထည့်တဲ့အခါမှာတင့်တင့်အောင်ပမာဏလောက်လောက်ပဲထည့်ပေးဖို့လိုရတယ်ပေါ့နော်အများကြီးထပ်ပြီးထည့်တဲ့အခါမျိုးမှာမကြက်တာဖြစ်မှာဆိုလို့ပါဖုန်းနဲ့ဆိုင်မယ်ဆိုရင်160 15မိနစ်လောက်ထားလိုက်မယ်ဒါတော့လာပြီးတော့ခုနကချိန်15မိနစ်ပေးပြီးတော့ပေါ့နော်ခင်ထားတဲ့ပဇွန်ရဲ့ဒီအနေအထားလေးကိုတွေ့ရမှာဖြစ်ပါတယ်ရှင်လာပြီးတော့ခဏကျတော့အပေါ်အခွန်ပုံမာရဲ့အတွက်ကြောင့်မလို့ပေါ့နော်အချိန်လေးကိုနည်းနည်းလေးပို့ပြီးတော့ပေးလိုက်မယ်ဆိုတော့တော့ဒါကနန်းလမလေးရဲ့ကျက်ပြီးတော့အထက်ကအသားလေးရဲ့နိုးဤသွားတဲ့အနေထားပေါ့နော်ခုပရိသတ်တွေမြင်တဲ့အတိုင်းပေါ့နော်ကနန်းရဲ့ဒီအရောင်ကအဆရဲရဲလေးနဲ့အရန်လှတယ်